င်းစည်းကွက်တွင် brand တစ်ခုအဖြစ်ထိုးပေါင်နေတဲ့မြမငပြောလျှော်ထုတ်ကုန်တွေကိုထိုင်းနဲ့ဂျပန်နိုင်ငံတွေကမှားယူထားရရှိနေပြီးငပြောလျှော်ကနီးလူသုံးကုန်နဲ့ဝေထည်တွေထုတ်လုံနေတဲ့အကြောင်းကို Green Banana မြမမှသိရပါတယ်ငပြောပင်စီရဲ့အခောက်ကနေချီထဲထုတ်လုပ်ပြီး၎င်းကသစင်လူသုံးကုန်တွေထုတ်လုပ်တာကို2019ခုနှစ်နှစ်စန်းပိုင်းကနေစတင်ထုတ်လုပ်ခဲ့ကဈေးကွက်စတင်ဖျက်ချီခဲ့တာနဲ့ပတ်သက်လို့ Green Banana မြန်မာက CEO ဦးမြင့်သိန်းကရန်ကုန်မီဒီယာဂရုကိုခုလိုပဲပြောပါတယ်ကျွန်တော်ရဲ့ဒီ brand တစ်ခုကတော့ယုံကြည်မှုတည်ဆောက်နေတဲ့ကာလပေါ့ကျွန်တော်2019ကနေကျွန်တော်စတယ်ထုတ်တဲ့ပစ္စည်းတွေကိုကျွန်တော်ကိုယ်တိုင်တောက်ဆွဲကြည့်တယ်ပြီးရင်ကျွန်တော်ဒီဒီပိုင်းနဲ့မိညာဌာနမှာရှိတဲ့ဒီသူ့ညာဌာနဒီဆရာဆရာမနဲ့ပေါင်းရလေတချို့အလေးတွေကျွန်တော်စမ်းသပ်တယ်။ပြီးရင်အဲ့ဒါလေးတွေလည်းကျွန်တော်တို့ကိုယ်တိုင်သုံးဆဲကြည့်တယ်။သုံးဆဲနဲ့2020နှစ်လောက်မှာပဲကျွန်တော်ချပြနိုင်တယ်ပေါ့နော်။အခုဆိုရင်ဒါတစ်နှစ်ဝန်းကျင်လောက်ပဲကျွန်တော်ကဒါဈေးကွက်တွေကိုချပြရတဲ့ကျွန်တော်ကဒီ brand တစ်ခုနဲ့လူတွေယုံကြည်ဖို့တူဆောက်ဆဲကာလဆိုတော့ဈေးကွက်အကျယ်ပြန့်ကြီးတော့မရဘူး။ဒါနဲ့လည်းကာလဖြစ်တဲ့အတွက်အခု2024မှာတော့ဒီလောဒါလေးတွေဆက်ပြီးတော့ก็ဖြစ်ပြီးပြီးတော့အလုပ်ရုံရောအနည်းခုနေနဲ့စပြီးတော့ဈေးကွက်တစ်ခုလည်းဝင်ဖို့တော့ကျွန်တော်လုပ်နေပါပြီအခုလက်ရှိကတော့ကျွန်တော်ကသင်တန်းပေးတယ်ဈေးကွက်ယုံကြည်အောင်တည်ဆောက်တယ်အခုလက်ရှိအချိန်မှာပြည်တွင်းဈေးကွက်မှာတော့လူကြာနှုန်းတော်တော်များများတော့တည်လာကြပါပြီငပြောပင်စီရဲ့အခောက်ကနေချီထဲပဝါအုတ်ထုပ်ပတ်စံအိတ်ဖြာပါဝင်လူသုံးကုန်ပစ္စည်းတွေထုတ်လုပ်နေတာဖြစ်ပြီးကျပ်9000ကနေ9000ကျပ်ဝန်းကျင်အထိဈေးနှုန်းတွေရှိနေတာဖြစ်ပြီးလက်ရှိဈေးကွက်အခြေအနေနဲ့ပတ်သက်လို့ဦးမြင့်သိန်းကအခုလိုဆက်ပြောပြပါတယ်ဒီပြည်တွင်းမှာတော့တော်များတော့ဒီလူဒဏ်ကားတစ်ခုအနေနဲ့တော့သုံးကြပါတယ်ဘယ်လိုလူရောင်းသုံးလဲဆိုရင်ကျွန်တော်ကအခုလက်ရှိနေထားရဆိုရင်ဘဝတစ်ထည်ကိုကျွန်တော်ကြာဘဝနဲ့ရှင်ရောက်မယ်ကျွန်တော်ကြာဘဝတစ်ထည်ကတော့တပိတ်ကျော်ရှိတာပေါ့ကျွန်တော်ဒီငပြောဘဝတစ်ထည်ကတော့9000နဲ့9000ကြားထဲမှာရှိရတဲ့ကြာဘဝနဲ့ဆိုင်တော့ငပြောဘဝကတော့ဟိုသုံးဆွဲတင်တယ်ဆိုပြီးလူတော်များတော့သုံးဆွဲလာတာတွေ့ပါတယ်ပြီးရင်အခုငပြောဘဝနေပြီးတော့ကျွန်တော်ဒီငပြောပိတ်စားထုတ်တဲ့ဖက်နဲ့တွေငပြောဖက်နဲ့တွေဆိုလဲကျွန်တော်အရင်တော့ဆိုရင်ရာသီဥတုပေါ်မူတည်ပြီးတော့အခုလောင်လာတဲ့အနာတွေကျွန်တော်လောင်တဲ့နာရီပါလဲဆိုတော့ငပြောကတော့ခင်းရတာငပြောကူကိုနေရတာရှိတယ်ဒီနေရာမှာကျွန်တော်အစားထိုးသုံးဆွဲတဲ့အခါမှာလူတော်များလည်းဖက်နှက်ဆိုရင်တော့ကြာချစ်ကြလာတာတွေ့ရပါဒီတွင်မှာကတော့ကြီးသွားလုပ်ငန်းဒါပုံလင်းမှုမကြီးတဲ့အတွက်ရောင်းဝယ်တော့နှေးတာတော့ရှိပါတယ်ဒါပေမဲ့ပြည်ပနိုင်ငံတွေကတော့လက်ရှိကျွန်တော်ချင်းပိုင်တို့လက်ရှိကျွန်တော်ဒီအနည်းဆုံးဒီဂျပန်တို့ကကျွန်တော်နမူနာလေးတွေပို့ထားပြီးချင်းပိုင်နဲ့လောဆယ်တော့ကျွန်တော်ဒီပစ္စည်းလေးတွေမှာတာရှိပါတယ်ဗျဟုတ်အိန္ဒိယ၊ဂျပန်၊ကမ်ဘောဒီးယား၊ဖိလစ်ပိုင်နိုင်ငံတွေမှာငပြောကိုအခြေခံပြီးခြိထုတ်လုပ်တဲ့လုပ်ငန်းတွေကိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကစတင်ပြီးထုတ်လုပ်နေတာကြောင့်စက်ပစ္စည်းနဲ့နည်းပညာပိုသာလွန်လာရရှိနေပေမဲ့၎င်းတို့နဲ့ထပ်တူနှီးပါရရှိအောင်အလုံးယုံတွေနဲ့ဈေးကွက်တစ်ခုဖြစ်အောင်ကြိုးပမ်းနေတယ်လို့ဆိုပါတယ်ငပြောချီအဝေးထဲဟာအေးမြတာချွေးထွက်နေတာပေါ်ပါဓာရီကြောင့်ပြည်ပနိုင်ငံတွေကမြမငပြောလျှော်ကထုတ်လုပ်တဲ့အဝေးအထဲနဲ့ပဝါတွေကိုကြိုက်နှစ်သက်မှုရှိနေတာဖြစ်ပါတယ်စွန့်ပစ်ပစ္စည်းတွေဖြစ်တဲ့ဘေးတာ၊ကွန်တီဖတ်၊အင်ဖတ်၊ဆလူရွက်၊ငပြောရွက်နဲ့ငပြောဦးတို့ကလူသုံးကုန်ပစ္စည်းတွေထုတ်လုပ်တဲ့အပြင်ငပြောလျှော၊နနက်လျှော၊ချင်မောင်လျှော၊ရှမ်းပြည်ကထွက်ရှိတဲ့ဂျပိုးနှံ၊ကြာပင်လျှော်တို့ကနေအဝိထဲတွေထုတ်လုပ်ပြီးပြည်တွင်းဈေးကွက်အပြင်ထိုင်း၊စင်ကာပူနဲ့စပိန်နိုင်ငံတွေကိုတင်ပို့ရောင်းချနေတယ်လို့လုပ်ငန်းရှင်တွေစီကသိရပါတယ်ရှင်။